premium ချစ်သူများအတွက်သူမဲတန်းချီကန်ဆာမဲ့အစီအစဉ်စတင်လိုက်ပါပြီ promotion အမှတ်သားပါ premium 3 in 1 premium note တွေအထူးစုကြည့်သိန်း900တစု သိန်း100စု10သိန်းစု90စုတသိန်းစု900စုတို့အပြင်အထုပ်သိန်း5ရုပ်ပါဝင်တဲ့စုပေါင်း17သိန်းကျော်ကိုချက်ချင်းတော့ချက်ချင်းကန်ဆာနိုင်ပါတယ်ကန်ဆာမဲ့ကာလကတော့ January 2018မှ March 2018ထိဖြစ်ပါတယ်ဒိုတာနီဒိုမြန်မာပြည်မြန်မာတို့ရဲ့ Premier Coffee The song got the half and half for no going in the song you know the life for no can you open and say 하는종은 no 늘공상에차오르는숨은 no 편히울고싶은거 I know 미친듯놀고싶은거 I know 사랑에서내고싶은거ကိုရီးယားဂီတအဖွဲ့တစ်ခုဖြစ်တဲ့ BDS ရဲ့အဖွဲ့ဝင် J Hope ရဲ့ Hope World ဆိုတဲ့ပထမဆုံးတကူတော် Mixtape ကိုစတာပဒီနီကဖြန့်ချိခဲ့ပါတယ်။သူဟာဒီ Mixtape ထဲက Day Dream ဆိုတဲ့တချင်အတွက် Music Video တစ်ခုလည်းထွက်ရှိခဲ့ပါတယ်။ Music Video ထဲမှာတော့ပြောကြတဲ့အမှုပညာရှင် J Hope ကိုပဲနက်နက်ရှင်ဆိုင်ကြည့်မနေကြပဲ J Hope နောက်ွယ်ကတမလူဂျွန် Hope Shop ကိုနက်နက်ရှင်ဆိုင်ကြည့်ပြီးသွားဖို့ပြောထားတာပါ။တချင်ခုနှစ်ပုတ်ပါတဲ့သူရဲ့ဒဂိုရော mixtape အတွက်ဒရင်ထုတ်ပြန်ချက်မှာတော့လက်ဖက်ညီတဲ့ဟန်တွေရိုးနှောပေါက်ဆက်ထားတဲ့ mixtape မှာနမကျော်အဖွဲ့ရဲ့အရင်ကဖြတ်ရှိထားတဲ့ album တစ်ခုထက်အမှုပညာဟန်တွေနဲ့ကွာခြားပြီးအစိုးရဖြစ်သူရဲ့ခိုင်မာတဲ့ကိုယ်ပိုင်အမှုပညာဟန်တွေကိုတွေ့မြင်ရမှာပါလို့ပြောထားပါတယ်